Hello, ladies and gentlemen, guys and girls. My name is Y Fugulo, and I'm from 72 Golder. Today, we are going to talk about auto column fixing, responsive utility. Today, we are going to talk about auto column fixing. Equal width, setting one column width, equal width, multi row. Okay, this is going to talk about it. Number two, we are going to talk about the booster default template. We are going to talk about BX underscore. Term thing that say ya why na p a e s p o s i s i v response u t l e t i s utilities lo name pay bi ti saw lai ma na p yin jaw wa ba lo mle so di ma jaw div ta khu ti saw me account div name jo jaw wa p r e n t parent lo we pay da p r e n t ho bi na p yin di parent so name ya da ka ma pay ti u no javascript to jquery ye jaw lo function phet na le to na เออ จอ บาบี้ มั้ย เลย สรุป F1 K1 Funky ลูปี้แล้วไม่เข้าเหมือนกันเลยเว้ยนะเอ้ยพี่เราตู้เท่มามาจองรูทุกคู่ตีซอลได้มั้ยไอ้รูเนี่ยมาจองคอลัมน์ตรงคู่ตีซอลมั้ย div ตรงคู่ตีซอลมาเราว่า facts number 1ตัวคู่ first ลูปี้ได้มั้ย number 2กูจะจอง SC C1 ที่ second ลูปี้ได้มั้ย and number 3ก็จะเรา THI RD tab ลูปี้ได้มั้ยชื่อมันจอง dot เลยคันได้มั้ยเนาะ class ขึ้นเนาะโอเคพี่เรา first มาจองอล่วยเว้ย FIST H1 tab ตัวคู่ทามั้ยตัวจนเราบาลงเลยสรแล้วก็ H1 ทั้งหมดมาจนเราบาทำเลยสร background กู BGO primary ลูกทาลายไหม task กู Y ลูกทาลายไหมเข้าไปนะพี่เพื่อตัวจนเรา first ลูกเปล่าลายไหมอันนี้เป็น second ของเราเลยจน H1 ทับไปตัวจะจนเรา BGO จะเรา BG info ลูกทาลายไหมเป็น task กูมาจนเรา Y ลูกทาลายไหมเข้าไปนะ WHIDY พี่จะนอกจากตัว second ลูกไปทำไหม SCC1D secondแต่เดี๋ยวจะเลยจง H1 ทัดคู่ดีสองเมตรดูจะจงว่า BGO จะรอ DNG อะดินจะลูปีทำเมตรเป็นจะจงว่า task ว่าลูปีทำเมตร WHIDY เข้าไปนะดูว่าจะรอ THIRD ตัดตัวปออ่าเราจะสีไลน์เป็น browser มาตัดเชื่อมรันไลน์เมตรเป็นจะเจเนกองนี้ตัดเชื่อมไปทำวิโดมาลาวิโด refresh ลาลงไลน์เป็นมาเลยสิโรอ๋อ sorry refresh mobile developer two ตัดเชื่อมตัวไลน์เมตรนะဟုတ်ပြီနော်ဒါဆိုရင် fax ရဲ့ second တက်တဲ့ column တုံးခုထဲမှာရဟော row ထဲမှာရအောင်တဲ့အတွက်ကြောင့် fix column တွေဖြစ်နေ script တို့ကဘာလဲဆိုတော့ fix column ဆိုတဲ့စာရင်ဘာလဲဆိုတော့ဟိုကျွန်တော်တို့အရင်တော့မိတ်ဆွေလေ့လာဘူးလေ inline block inline မလား inline element တွေလို့ပဲ context sheet တလောက်ပဲအရွယ်အစားယူနာမိတ်ဆွေတွေ့ရလိမ့်မယ်နော်မှန်လာပြီကျွန်တော်တို့တရားရခိုင်လုံးပေးထားတယ် sorry control 0တရားရခိုင်လုံးပေးထားပြီပြီးရင်ကျွန်တော် responsive အနေနဲ့ကြီး laptop အနေနဲ့ကြီးပဲ laptop အနေနဲ့ဒါနော်desktop အနေနဲ့ကြည့်အစားဖြင့် nexus 7 post screen နဲ့ကြည့်ဒါဆိုတရားရခိုင်တုံးဒီမှာ nexus 7နော်ကျွန်တော် responsive ပဲတစ်ချက်ထပ်ထားလိုက်ပါမယ်နော်အဲ့တော့ number 1ကကျွန်တော်ကပထမအဆုံးတုံး column ကိုပထမအဆုံး div ကို column 6 လို့ပေး column လို့ပဲပေးလိုက်မယ်နော် column dash ဆိုပြီးတော့ default ကျွန်တော် column dash ပဲထားလိုက်မယ်ပြနော် column ပဲထည့်တယ်နော်ဒါဒုတိယကောင်လည်းကျွန်တော် column ပဲထည့်မယ်လို့ပြောထားမယ်တတိယကောင်လည်းကျွန်တော်က column ပဲထည့်မယ်လို့ပြောထားမယ်ဘာမှမထည့်ဘူးเนาะ column လို့ပဲပြောလိုက်တာအဲ refresh လုပ်လိုက်ရင်ဒီကောင်၃ခုလုံးကအသေးပဲဖြစ်နေနေမယ်ကျွန်တော်က column လို့ပဲထည့်ရင်ရော column လို့ပဲထည့်ရင်refresh ပြန်လုပ်လိုက် okay အပြည့် sorry ကျွန်တော်မှားသွားတာပါလေ column ဟို column ထည့်တဲ့အချိန်ကျရင် dash တော့ထည့်နိုင်နော်အခုဒီမှာလာပြီးကြည့်လိုက်ရင် column ၃ခုလုံးကအရွယ်အစားအညီမိဘရဲ့အရွယ်အစားကိုတယောက်တစ်ခုတက်ဆိုင်တလောက်ယူသွားလိုက်တယ်ပေါ့အမှဘတ်တစ်ခုယူသွားလဲအခုဆိုကျွန်တော်ကတယောက်ကို၄ကော်လမ်းစီယူသွားတာ၄ကော်လမ်းစီယူသွားတယ်နော်အခုကျွန်တော်ကလာပြီးတော့ column data ၃ခုလုံးအပြည့်ယူသွားတော့ equal width လို့ခေါ်တယ်သူ့လိုကျွန်တော်နှစ်ခုရဲထားမယ်ပေါ့ဥပမာကျွန်တော်နောက်ဆုံးတစ်ခုကိုခဏဖြတ်လိုက်မယ်နှစ်ခုရဲဆိုလဲအဲ့နှစ်ခုကသူ့ဘာရဲ့အရွယ်စားကိုတယောက်တော့ခွဲယူသွားတယ်အဆုံးကလို့၃ခုရှိရင်လဲ၃ခုကမိဘရဲ့အရွယ်စားကိုပိုင်းပြီးယူသွားတယ်ကျွန်တော်နောက်တစ်ခုထပ်ထည့်မယ်၄ခုပေါ့နော်၄ခုထပ်ထည့်မယ်ဆိုဒီနောက်ဆုံးတစ်ခုကိုကျွန်တော် copy ကူလိုက်ကူပြီးတော့မှထပ်ထည့်ကြည့်လိုက်အောင် sorry ထပ်ထည့်ကြည့်လိုက်အောင်နောက်ဆုံးတွားပြီးတော့ control v လို့เนาะအဲ့ဒါဆိုလဲကျွန်တော်၄ခုဆိုလဲ၄ခုကမိဘရွယ်စားတို့အတိအကျအပြည့်ယူအားလိုက်မယ်အဲ့တော့သူ့ကိုကျွန်တော် FOU ID for upload ပေးလိုက်မယ်ဒီမှာကျတော့ BGO danger မထားဘဲနဲ့ SCC as a subset ထပ်ထားမယ်သူ့ကိုကျွန်တော် FOU ID for upload ထားရနော်โอเคဒီလိုပုံစံလေးရှိနေမှာပေါ့အားလုံးอ่ะเนาะအဲ့တော့၃ခုရှိတော့လည်း၃ခုကမိဘရဲ့စာအုပ်အတိအကျအပြည့်ယူတယ်၄ခုရှိတော့၄ခုအလိုလျောက်ယူတယ် column လိုပဲကျွန်တော်တတ်မှတ်ထားလို့အဲ့ဒါကိုကျွန်တော်တို့ကဘာလို့ခေါ်လဲဆိုတော့equal column လို့ခေါ်တာเนาะဟုတ်ပြီနော်အဲ့ဒါကျွန်တော်နောက်တစ်ခုတစ်ခုကိုလည်း comment ခံလိုက်မယ်ခံလိုက်ရင်နှစ်ခုကအပြည့်ယူသွားလိမ့်မယ်เนาะနောက်ဆုံးနောက်တစ်အပေါ်တစ်ခုကိုခံရင်လည်းတစ်ခုရဲ့လည်းတူပါတူအပြည့်ယူနေလိမ့်မယ်เนาะဟုတ်ပြီနော်အဲ့ဒါကိုကျွန်တော်ဘာလို့ခေါ်ရလဲ equal width လို့ခေါ်တာပါเนาะ equal width ရှင်းရှင်းလောက်အောင်အရွယ်စားဖို့မူတည်ပြီး
အခုကျွန်တော်တို့ div နှစ်ခုရှိရမလားနှစ်ခုကသူ့မိဘဖြစ်တဲ့ row ကိုတယောက်တော့စီခွဲယူကြတယ်သုံးခုရှိရင်လည်းသုံးခုကသူ့မိဘရဲ့အမွေကိုတက်ဆိုင်လောက်ခွဲယူကြတာပေါ့အရွယ်စားအမွေတူမျှတူခွဲယူကြတာပေါ့နော်၄ခုရှိရင်လည်း၄ခုအမွေတူမျှတူခွဲယူတယ်မိဘရဲ့အကျယ်ကိုလေနော်အဲ့ဒါကိုကျွန်တော်တို့ကဘာလို့ခေါ်ရလဲဆိုတော့auto column sorry auto column fixing လို့ကျွန်တော်ကတော့ခေါ်တာပေါ့ဒါပေမဲ့ bootstrap မှာတော့ကျွန်တော်ဘာပြောထားလဲဆိုတော့ဘာလဲequal column လို့ပြောထားတယ်နော် equal column ခေါ်တယ်အမှမှကျွန်တော်တို့က equal column ပဲလေ့လာအောင်ကျွန်တော်မိသွားတယ်setting column 1နဲ့ okay ဆိုကြပါစို့ကျွန်တော်တို့မှာ3ခုပဲရှိမယ်နော်3ခုပဲရှိရင်လည်း3ခုကအညီမျှခွဲယူနေလိမ့်မယ်ဒါပေတိကျွန်တော်ကဒုတိယတစ်ခုကိုကျွန်တော်က6လို့ထားလိုက်မယ် column 6လို့ထားလိုက်မယ်ဟုတ်ပြီအဲ့ဒါဆိုမိဘက12 column ရှိမှဒီ row ကအဲ့ဒါကိုကျွန်တော်ဒုတိယ column က6 column ယူရဲဆိုတော့ဘယ်လောက်ကြံမလဲမိဘ12 column တွေကဒီကောင်6 column ယူထားတော့6 column ကျန်အောင်ပေါ့အဲ6 column နှစ်ခုပေါ်မှာ12 column ဟုတ်တယ်မလားအဲလက်ကျန်6 column ကိုပဲဟဲ့ဒီ column နှစ်ခုကခွဲယူလိမ့်မယ်တန်ဖိုးမတက်မထားတဲ့ column နှစ်ခုကခွဲယူလိမ့်မယ်နော်ကျွန်တော်တို့မှာလာပြီးတစ်ချက်ကြည့်ကြည့်အောင် refresh လုပ်လိုက်ခလေကောင်6 column first နဲ့တာကာကြတော့အလိုလျောက်လက်ကျန်6 column ကိုတယောက်3သိခွဲယူသွားတယ်နော်ဥပမာကျွန်တော်ကဒီမှာနောက်ဆုံးတစ်ခုပါထပ်ထည့်လိုက်အောင်ဟုတ်ပြီနော်အဲ့တော့ဒုတိယ column ကိုကျွန်တော်က6 column ထားလိုက်တယ်ပထမရဲ့တတိယရဲ့စတုတ္ထရဲ့ဘာမှမထားဘူးအဲ့တော့ပထမဒုတိယကောင်က6ကောလံရမယ်။ဘာမှမထားတဲ့ကောလံ3ခုကကြတော့လက်ကျန်6ကောလံကိုမျှယူလိုက်မယ်။တယောက်2ကောလံစီရပါပေါ့ဒီလိုလေးနော်။ဟုတ်ပြီနော်။အဲ့ဒါကကြတော့သူကတစ်ခုပဲကောလံတစ်ခုပဲကောလံထားယူချင်တဲ့ကောင်တွေမထားရဘူးပေါ့။ဥပမာကျွန်တော်ဒီကောင်ကို4ကောလံထားမယ်ဒုတိယကို။တတိယကိုလည်းကျွန်တော်တို့က4ကောလံထားလိုက်မယ်။အဲ့ဒါဆိုမိဘက12ကောလံရှိမယ်။သားသမီးက4ယောက်ရှိမယ်။၄ယောက်ထဲမှာ၂ယောက်ကကျွန်တော်တို့4ကောလံစီယူထားပြီဆိုတော့6ကောလံကုန်သွားပြီ။လက်ကျန်4ကောလံကိုကြတော့အပေါ်ကောင်က2ကောလံ၊အောက်ကောင်က2ကောလံသူ့အလိုလိုတွက်ပြီးယူသွားလိုက်မယ်။မကြည့်လိုက်နော်။အဲ့တော့အပေါ်ကောင်ဖြစ်တဲ့ first က2ကောလံ၊နောက်ဆုံးကောင်ဖြစ်တဲ့ four ကလည်း2ကောလံအဲ့လိုယူသွားတွေ့လိမ့်မယ်နော်။ Okay အဲ့တော့ကျွန်တော်တို့ကဘာပြောအောင်လဲဆိုတော့ funky class လောက်မလို့တော့ကျွန်တော် row တစ်ခုဖန်တီးပြီဆိုရတော့ရမယ်နော်။ဒါပေမဲ့ funky class ထားလိုက်ရင်တော့ပိုပြီးကောင်းတော့ပေါ့။ဟုတ်ပြီလား။ဒါက auto column 1 column တစ်ခုခုကိုဖြစ်စေ column နှစ်ခုကိုဖြစ်စေတန်ဖိုးတက်မှတ်လိုက်ရင်မတက်မှတ်ထားတဲ့ column တွေကလက်ကျန်တန်ဖိုးကိုယူရဲနေပေါ့နော်နောက်တစ်ခုကကျွန်တော်တို့ကဘယ်လိုလုပ်ချင်လဲဆိုတော့ဥပမာဒီမှာ column ပဲဗျာဟိုအဖူဟိုဘာမှဘာတန်ဖိုးမှမတက်မှတ်ထားတဲ့အရွယ်စားမတက်မှတ်ထားတဲ့ column ပေါ့နော်အဲ့ဒီ column ပဲလာကြည့်မယ်ဆိုအားလုံးညီတူမျှတူယူမှာမလား refresh လုပ်လိုက်ရင်အမှကျွန်တော်တို့ကနှစ်ခုကိုပဲကျွန်တော်တို့ကတရိုးစိုးထဲမှာထည့်ခြင်းနဲ့နောက်ထပ်နှစ်ခုကိုနောက်ထပ် row မှာထည့်ခြင်းနဲ့အဲ့ဒါဆိုကျွန်တော်ဘာလုပ်လို့ရလဲဆိုတော့ div တစ်ခုတည်ဆောက်လို့ရတယ်၎င်း div 4မှာကျွန်တော်ဘာပြီးလို့ရလဲဆိုတော့ w 100ဆိုတဲ့ဟာပြီးလဲ width 100ဆိုတဲ့ div class ပြီးလဲအဲ့ဒါအလိုလျောက်ကျွန်တော်တို့က width 100ချသွားပဲ general width 100ချသွားဆိုဒီကောင်ကပိုင်းလိုက်တာပေါ့အပေါ်ကတစ်ပိုင်းအောက်ကတစ်ပိုင်းဖြစ်သွားဟုတ်တယ်မလားအဲ့တော့အပေါ်ကတစ်ပိုင်းရကြတော့ကျွန်တော်တို့က first corner second column အဲ့တော့မိဘရဲ့ width ကိုတယောက်တစ်ဝက်စီခွဲယူတယ်ဒုတိယတစ်ပိုင်းကကျတော့မိဘရဲ့ width ကိုနောက်ထပ်တယောက်တစ်ဝက်စီခွဲယူတယ်အခုကျွန်တော်ဒုတိယတစ်ပိုင်းမှာဒါလာပြီးတော့ထပ်ပြီး copy ကူးထပ်ထည့်လိုက်အောင်မနော်မလာ6နဲ့7နဲ့ထပ်ထည့်လိုက်မှာပေါ့ဒီလိုထပ်ထည့်လိုက်တာเนาะအဲ့လိုလဲရတယ်ကျွန်တော်တို့အဲ့ဒါမှကျွန်တော်တို့ထပ်ပြီးပိုင်းနေတယ်လေအပေါ်ကလို့ပဲကျွန်တော်တို့ပါတယ်လေ class ကို w 100လို့ပေးလိုက်သူက width 100အပြည့်နဲ့ပိုင်းပေးလိုက်လိမ့်မယ်ကျွန်တော်တို့မလာပိုင်းတာเนาะဟုတ်ပြီနော် okay ဒါကတော့ကျွန်တော် width 100နဲ့ပိုင်းတာ width 100နဲ့ပိုင်းလိုက်ပြီဆိုတာ ਨੇ မိဘရဲ့12 column ကိုနောက်ထပ်12 column ဒုတိယအကြောင်းရောက်ပြီးပြန်ခွဲလိုက်မယ်ပုံမှန်တိုင်းဆိုရင်တော့ကျွန်တော်တို့က4ခုရှိရင်4ခုလုံး6ခုရှိရင်6ခုလုံးက12 column ကိုခွဲယူရမယ်ဒီလိုဖြစ်နေမှာပေါ့နော်ဟုတ်ပြီနော်အမှကျွန်တော်တို့ပထမနှစ်ခုကိုပဲတရိုးထဲမှာထည့်ခြင်းလေဆိုရင်အဆုံးကကျွန်တော်တို့တုံးခဲ့တဲ့ w 100ဆိုတဲ့ class ကိုတုံးအဲ့တရားဆိုရင် wood 100 class ကအဲ့နှစ်ခုတွေကိုပိုင်းပေးလိုက်မယ်ပုံနှစ်ခုတွေကိုနော်နောက်တစ်ထပ်ပိုင်းခြင်းလေဆိုတော့ကျွန်တော်တို့ကဒီမှာ wood 100 class နဲ့ပဲထပ်ပါအဲ့ဒါဆိုရင်တော့ဒီလိုရလိမ့်မယ်နော်အဲ့တော့ဒါကတော့ကျွန်တော်မိတ်ဆွေတို့ဗာတင်ပေးခြင်းလားလဲ auto column fixing equal ရဲ့ setting 1 column 1 column တစ်ခုပဲ setting ချာချာနှစ်ခုပဲ setting ချာချာလက်ကျန်တန်ဖိုးကိုကျန်တဲ့ကောင်တွေကခွဲယူရတယ်မိဘရဲ့လက်ကျန်ပေါ့နော်ပြီးရင် equal width ဆိုတဲ့ multi row multi column ကိုတင်ပေးခဲ့တယ်ဒါဆိုရင်ဒီနေ့တင်ခဲ့တာလောက်ပဲကျေးဇူးများတင်ပါတယ် wifi ကိုလာပါ santi ကို